ကာလီယာမှာရှိရဲပစ္စည်းစုဆောင်ရေးအဖွဲ့နဲ့အဆက်အပြတ်ပြတ်သားတယ်လို့သတင်းရထားတာကိုလာပြောပြနေတာအဲ့အဖွဲ့ကခြိုင်းဝန်းဒေတာကိုတော်တာဆိုတာကြောင့်ထွက်ဖို့ချက်ချင်းပြန်လိုက်ကြတယ်တစ်ဖက်မှာလည်းဌာနရဲ့တိုင်ရင်အတွက်မပါမဖြစ်လို့အပ်တဲ့ဟာတစ်ခုကဖြစ်စီပြတ်နေပြီခြိုင်းဝန်းဒေတာမှာရှိကြကြောင်း ကိုဘသားကိုချဘူခီးထွက်လိုက်ကြတယ်။ကိုဆာသွားတဲ့လမ်းမှာအမဲလိုက်နေကဝါဝါရူးကလည်းတန်လိုက်အိမ်ောင်ကကာလီယာမှာအလုံးမလို့တာကြောင့်တိုင်ပတ်နေပါလာ။လားနဲ့ကျဲအနေထားကိုကြည့်ပြီးဥတီကျောက်ကိုပြောနိုင်ပြီမေတိန်တူနေရာကြောင့်ထတ်တိုင်ပတ်နေကအချမ်းပြင်းနေရာကိုဘလူးတွေရဲ့အောက်စုအကြီးတော်နဲ့တွေ့နိုင်နေဆိုတာကြောင့်အကောင်နေရှိတဲ့နေရာကိုဥတီသွားနိုင်ချိုင်းဝဲတီတာကိုရောက်ပါပြီ။ကိုဆာတိုက်ခိုက်မှုအဖြစ်ပြင်ထားပြီးအဲ့ဒီကပေါ်ရှုံးမကိုအိမ်မက်မတ်နေပါလာ။တူတတ်ဖူတဲ့အကောင်ရဲ့အလဲကိုရောက်သွားပြီးဆွဲရှာခံနေရတော့လန့်လို့လာပါလာ။ထိတ်တဲမကောင်ဆိုးအရေးရောက်လာကညအမြင်ကိုဖြန့်လိုက်ပြီးငကားလေးကောင်မှာ။နောက်ပြီးထူးဆန်းနေကထ နဲ့ရရတဲ့ပုံပါပဲဝေါ်ဝါရုပ်စီလဲရောက်လာကတိုက်ခိုက်နေကြပြီဝေါ်ဝါအကိုက်ခံရကြတယ်ကိုစားကလာခဲ့တော့တယ်တခြားအကောင်တွေကိုလည်းတီးလိုက်ပြီးထူးဆန်းတဲ့အမှတ်အသားတွေကအလုံးမှရှိနေပါတယ် တော်လီတန်နေအောင်ဖြစ်เสียကောင်ပြီထိတ်တဲမကောင်ဆိုးရွားရည်ဆိုတာကအောက်စုဖွဲ့ပြီးနေရချားလိုပါဂါလီယာမှာအစင်းမြင့်နကအတိုက်တွေကထွက်လာပြီးကဘာတွေဖြစ်နေမှမသိတော့ဘူးလို့လည်းပြောပါတယ်ကျိုင်းဝန်းဒေတာကိုယောက်လာပြီးဘဝါရုံးနဲ့လန်ခွဲလိုက်တယ်ကိုဇာရှောက်သွားနေမကောင်ဆိုးရွားရည်ကြောက်ဖြစ်တဲ့နေရာမှာတခုခုကိုမြင်လိုက်ရပါတယ်ဒိုင်အတွက်လိုအပ်တဲ့ဟာကိုရှားနေပြီးပြပြကိုတွေးလိုက်ရကလိုက်ပေမဲ့မျက်စီပြတ်သွားပါတယ်အနောက်ကိုကြည်လိုက်တော့ကီမေရာကိုတွေးလိုက်ရပြီးကောင်းမရှိတဲ့ဟာပါနောက်ထပ်တုံးကောင်ကတော့노ဒရသွားခဲ့ပြီးပြပြလက်ချက်ဖြစ်နိုင်ပါတယ်ဘဝါရုံးရှိတဲ့ဘက်မှာတိုက်ခတ်တန်နေကြလို့တွားလိုက်ပြီး しました。赤顔にはアナジェックを描写がアドゥルゥ叩き抜いてじゃれ。わわね、アドゥルゥ叩き抜いてやらうを票にび。敵顔も惨まろで。ガト一体だ。 အပေါ့ကိုပြန်တက်သွားပြီးအောက်ကျလာတော့ညီကြီးတွေ꿜သွားတာကြောင့်အောက်ကိုပြုတ်ကျသွားကြတယ်။နိုးလာတော့ညက်နှဖုံမရှိတော့လို့အသေးအံချာနေရပြီးတွေ့တာကဝါဝါလဲနိုးလာလို့အမြန်တက်လိုက်ရပါတယ်။မှောင်နေလို့မီးထွန်းလိုက်ကကင်မရာတွေအကြောင်းကိုကိုစာပြောပြနေပြီးဝါဝါကိုကြောက်ဆုံးသွားတဲ့ပစ္စည်းစုတောင်းသူတွေပြန်တွေ့လာမေးတော့အားလုံးမီးလောင်ကုန်ပြီလို့ပြောပြတယ်။ကင်မရာတွေအကြောင်းဘယ်ကကြားခဲ့တာလဲမေးတော့ကာလီယာနေမီရဲ့အသက်ရှင်ကျန်နေသူစီကနေဆိုတာကြောင့်ဖြူဖြူလာလို့မေးလိုက်တယ်။ဖြူဖြူအကြောင်းကိုဝါဝါပြောနေကဖြူဖြူနဲ့အယိုးကညက်နှဖုံနဲ့လူပါအတူတူခီးထွက်တဲ့ဆိုတဲ့သတင်းကြားထားတယ်ဆိုတာကြောင့်စိုက်ကြည့်နေ ကြလားရရဲ့အဲ့လိုကြီးဆိုင်းမကြီးဘူးပြောတော့အတိတရားကိုတတိယသွားလို့မျိုးတော်မှာကြံခဲ့တာသိကြပါရရဲ့နဲ့သူ့နာမှာချိနေတယ်လို့ခန်းစားနေမိတယ်လို့ပြောပြရတယ်။ကိုစာအတွက်တွေးနေပြီသူပြောနေပါမလားဆိုတာကြောင့်ပြောနေပါပါဒီလောက်တွေးမယ့်လူရှိတာ ဒီလူကံကောင်းတာပဲလို့ပြောလိုက်တယ်။နောက်တော့တဝက်စာတောင်ကြီးပေါ်လာပြီးမကြီးတဲ့စိုးကပြေးထွက်သွားပါတယ်။တိုက်ခိုက်နေပြီးအဲ့မျက်လုံးလေးနဲ့သူ့ကိုမကြီးတဲ့စိုးကရှဲကိုခုန်နေပါတာ။အမှတ်အသားကိုထတ်တွေးရကတရားယောက်ကဝါဝအတက်ကိုရန်ချနေတာမှမားနိုင်တော့ပါဘူး။ကြက်ပြာဆူတာတိနေပြီးဟောပါလဲရောက်လာကဘែងအတွက်လူရဲ့တဲ့ကြောက်ကလည်းမကောင်းဆိုးဝါးစီကနေထွက်လာပါတယ်။အဲ့ဟာတွေကမကောင်းဆိုးဝါးတွေစီကလာတာမို့လို့ပါ။နောက်တော့ပြန့်ထွက်လာလိုက်ကြပြီးညာတညာမှာတော့မျက်လုံးစိမ့်စိမ့်နဲ့ကောင်းကောင်းလမ်းလျှောက်လာနေရင်ဒီဘိုင်းလေးကတော့ဒီမှာပဲပြီးသွားပါပြီ။